ကျွန်တော်ဒီတစ်ပတ်ဗီဒီယိုမှာတော့ Australia နိုင်ငံကိုပြန်ပြီးတော့ apply လုပ်လို့ရနိုင်ပြီဆိုတဲ့အကြောင်းလေးကျွန်တော် sharing လုပ်သွားခြင်းပါတယ်အဲ့တော့အခုအချိန်တွေမှာပေါ့နော် Australia ကိုကျွန်တော်တို့ကဘယ်လိုကျောင်းသားမျိုးတွေစပြီးတော့လက်ခံနေပြီလဲဆိုရင်ကျွန်တော်တို့အဓိကကလေးတွေပေါ့ကလေးတွေဆိုတာတော့ကျွန်တော်ပြောမယ်ဆိုတော့အခုလောဆယ် IELTS prepare လုပ်နေတဲ့ကလေးတွေဒါမှမဟုတ်တက္ကသိုလ်ဝန်ထမ်းတွေပါတယ် prepare လုပ်နေတာဒါမှမဟုတ် recently ဖြေထားတဲ့လူတွေ gap year မရှိသေးဘူးဒါမှမဟုတ်ကိုက GED prepare လုပ်နေတယ်ဒီလိုမျိုးကျောင်းသားမျိုးတွေအနေနဲ့ကတော့ undergraduate course တွေပေါ့နော်ကျွန်တော်တို့ဒီတက် University ရဲ့ foundation တို့ diploma တို့ဒါမှမဟုတ်ရင်ဒီကိုက OSS ဒီပါတွေပြီးထားတဲ့ကျောင်းသားမျိုးတွေA level ပြီးထားတဲ့ကျောင်းသားမျိုးတွေ Australian matriculation နော်ကျွန်တော်တို့ဒီ IB ဒါမျိုးကျောင်းသားတွေအနေနဲ့လည်း direct bachelor တွေကိုစပြီးတော့ try လုပ်ရတယ်။ဒီအချိန်မှာဆို Australia မှာဆိုရင် level 1ကျောင်းတွေဆိုပြီးတော့ရှိတယ်။ဒါတွေကတော့ကျွန်တော်တို့ Australia မှာအခုလောဆယ်တို့ကပေါ့နော်ဒီ level 1 standard တွေနဲ့တတ်မှတ်ထားတဲ့ကျောင်းမျိုးတွေအဲ့တော့ for example ဆိုကျွန်တော်တို့ပေါ့နော် UNSW တို့ UTS တို့Monash တို့ University of Melbourne တို့ University of Adelaide နော် University of Western Australia ဒီလိုကျောင်းမျိုးတွေကိုမြန်မာကျောင်းသားတွေလည်းလက်ခံတဲ့အတွက်ဒီကျောင်းတွေကိုစပြီးတော့ကျောင်းသားတွေအနေနဲ့ရှောက်ထားလို့ရတယ်အဲ့တော့ major ရွေးတဲ့နေရာမှာတော့တခုသတိထားမှာကျောင်းသားတွေအနေနဲ့ကတော့ဥပမာ business တို့ဘာလို့တတ်ထားတဲ့ဆိုင် Australia ရဲ့ dual skill occupation list ထဲမှာပါတဲ့ပေါ့နော်ဒီ course ကိုတက်တာပိုကောင်းတယ်ဒီမှာဆိုရင်နံပါတ်1ကဥမာ healthcare စိတ်ဝင်စားတဲ့ကျောင်းသားတွေအဲ့တော့ healthcare စိတ်ဝင်စားတဲ့ကျောင်းသားတွေနေရာ medicine တို့ nursing တို့ pharmacy တို့ဒါမျိုးတွေသွားလို့ရတယ်ဒါမှမဟုတ်ကျွန်တော်တို့ဥမာ technology နဲ့ပတ်သက်ပြီးလည်းအများကြီးလိုအပ်နေတာဖြစ်တဲ့အတွက် engineer လုပ်ချင်တဲ့ကျောင်းသားမျိုးတွေ petroleum civil construction ဒါမျိုးတွေသွားလို့ရတယ်ဒါမှမဟုတ် IT သမားတွေ IT ထဲမှာမှသူတို့အဓိကလိုအပ်နေတဲ့အပိုင်းမျိုးတွေက data science သမားတွေရှိမယ်နောက်တစ်ခုကျွန်တော်တို့ဒီ cyber security နဲ့ပတ်သက်တဲ့ဟာတွေနောက် artificial intelligence တွေဒါမျိုးတွေက Australia မှာအရန် demand များပြီးတော့ပေးလဲအရန်ကောင်းတယ်နောက် regional နေရာတွေလည်းပို့ပြီးစဉ်းစားပြီးရှောင်းရင်ပို့ပြီးအဆင်ပြေတဲ့ကျောင်းသားတွေအနေနဲ့ကနောက်ဆုံးတစ်ခုအနေနဲ့ကတော့ကျွန်တော်တို့က Australia ကိုရှောင်းမယ်ဆိုရင်ကျောင်းသားတွေက gap year မရှိတဲ့ပြင်မှာအင်္ဂလိပ်စာလည်းကို prepare လုပ်ထားဖို့လိုတယ်ဒီချိန်မှာ IELTS ကလည်းကို 6.57 တလောက်အမှတ်ကောင်းထားတဲ့ကျောင်းသားမျိုးတွေဆို OK တယ်ပြီးတော့သူကဩစတြေးလျအနေနဲ့ကအခုလို့တဲ့ GS အနေနဲ့သူက interview တွေပါလောက်တာရှိတဲ့ကျောင်းသားတွေ။အဲ့တော့ဒီအတွက်လည်းကျောင်းသားတွေလည်းကြိုးပြီး prepare လုပ်ထားပြီးတော့ဘောနော်ဒီ full scale လဲကိုက join ချင်တဲ့ကျောင်းသားမျိုးတွေဆိုရင်ဩစတြေးလျကို try တဲ့နိုင်ငံလို့လည်းကျွန်တော်အခုလို့တဲ့ suggest လုပ်ပါတယ်။ပြီးရင်ကျွန်တော်တို့ကအနေနဲ့ဘောနော်ဒီကျောင်းသားတွေအနေနဲ့ planning လုပ်မယ်ဆိုရင်ကျွန်တော်တို့အခုကျောင်းတက်နေတဲ့ကာလအတွင်းမှာကိုက exam တွေလည်းမဖြေရသေးဘူး။ဩစတြေးလျကို consider လုပ်ချင်တယ်။အခုတည်းကကြိုးပြီးဆက်သွယ်ထားဖို့လိုအပ်တယ်။ဒီအချိန်မှာကျွန်တော်တို့ကကျောင်းသားတွေကို step by step ပေါ့နော်။ဥပမာဘလောက်ကနေကြိုးပြီး prepare လုပ်ထား၊ဘယ် intake ကိုလျှောက်တဲ့လဲ၊ဒီ intake လျှောက်ဖို့တော့ကိုကဘာတွေကြိုးပြီးပြင်ဆင်ထားဖို့လိုလဲ။ကျောင်းသားတွေနေတဲ့ကြိုးတင်ပေါ့နော်။ဒီ personal skill နဲ့ပတ်သက်ပြီးတော့လည်း developing ဘာတွေလုပ်ထားဖို့လိုလဲ။နောက်တစ်ခု gap year ကကိုကရှိခဲ့မယ်။ကျောင်းလျှောက်ဖို့အတွက်လည်းဂျာထဲမှာ6လ8လဒီလိုမျိုးရှိမယ်ဆိုလဲဘလို course လေးတွေကိုဂျာထဲမှာတတ်ထားပြီးတော့ဒီလိုမျိုး gap year ကို avoid ပေါ့နော်။အကောင်းဆုံးအနေနဲ့ကိုဘကဘလို avoid လုပ်နိုင်မလဲဆိုတာလေ။အသေးသေးကျွန်တော်တို့လည်း timing ပြီးတော့ဆွေးနွေးလို့ရတယ်။အော်ဒီလိုဆွေးနွေးဖို့အတွက်လည်းကျွန်တော်တို့ expert education ကိုအချိန်ပြီးကျွန်တော်တို့ရဲ့ဒီ social media နဲ့တဆင်တော့လောဒါမှမဟုတ်ကျွန်တော်တို့ရဲ့ဖုန်းနံပါတ်တွေကိုပဲ Viber နဲ့ပြန် reach out လုပ်တာဖြစ်ဖြစ်ဖုန်းဆက်ခြင်းအဖြစ်ဒါမှမဟုတ်ရုံးခန်းကိုပဲကျွန်တော်တို့လာပြီးတော့ direct face to face discuss လုပ်တာပဲဖြစ်ဖြစ်ကိုမိဘအနေနဲ့လာပြီးတော့ပေါ့နော်ကျွန်တော်တို့နဲ့တိုင်ပင်ဖို့လည်းကျွန်တော်တို့ကတိုက်တွန်းပါတယ်အားလုံးပဲကျေးဇူးတင်ပါတယ်